အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ Recipetube မှာချက်ပြသွားမှာကတော့ Thai style ရရင်ချင်းဆက်ခောက်ဆွဲတုပ်ပဲဖြစ်ပါတယ်ပထမဆုံးပေါင်ဝင်တဲ့ပစ္စည်းတွေကိုဗီဒီယိုထဲမှာပြသထားပါတယ်ကြောက်ကြောင်နဲ့ချက်သားပြားတွေကိုအရင်ဆုံး3မိနစ်ခန့်ပြုတ်ရပါမယ်ထို့နောက်မျက်လုံးရရင်ချင်းဆက်နှစ်ထုပ်ကို4မိနစ်ခန့်ပြုတ်ရပါမယ်အမို့ကိုမပြုတ်ခင်စားတစုံအရင်ထည့်ပြီးတော့ပြုတ်ရပါမယ်။ရန်ချစ်သက်ခောက်ဆွဲတဲ့ကိုပြုတ်ပြီးသားအမို့လှီးပြီးသားကြက်တွန်းမြုပ်သီးအစိမ်း9000ခင်းညင်နီးနှလုံးဝတ်သားပြားနဲ့ဝတ်တလုံးချောင်းတို့ကိုထည့်ပြီးအခါကျရင်တော့ရန်ချစ်သက်မျိုးလုံးထဲမှာပါတဲ့အထုပ်တွေကိုဖောက်ထည့်ပြီးအခါကျရင်တော့မြေပဲအမို့ငေါငမြအေးစပွဲတင်စုံတစုံတမန်တီး3လုံးတို့ကိုထည့်ပြီးတော့ရုံးမွေဝအောင်နယ်ပေးရပါမယ်။အခုဆိုရင်လွယ်ကူရိုးရှင်းပြီးတော့စားလို့ကောင်းတဲ့ထိုင်းဆိုင်ရန်ခောက်ဆွဲတုပ်ကိုစားလို့ရပြီဖြစ်ပါတယ်ကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါ Recipetube ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီနေ့ကျွန်တော်ချက်ပြသွားမှာကတော့ Thai style အသားလုံးအစုံစုံပဲဖြစ်ပါတယ်။ပါဝင်တဲ့ပစ္စည်းတွေကိုဗီဒီယိုထဲမှာပြသထားပါတယ်။ပထမဆုံးအသားလုံးတွေကိုလိရပါမယ်။ဒီဟာတော့အသားလုံးတွေကိုယူနီပွက်ပွက်ထည့်နေ9မိနစ်ခန့်ပြုတ်ရပါမယ်ပြီးရင်ငြူဒီကြက်သွန်ခင်းညင်နီးတွေကိုလည်းလှီးရပါမယ်လှီးပြီးသားတီးနှံတို့ကိုကျိတ်စုံတွေကိုထည့်ပြီးတော့တကြားစပွဲတင်စုံ3စုံငြူဒီမို့စပွဲတင်စုံ1စုံွယ်တမန်တီနှလုံးငါးငှက်မြရေးစပွဲတင်စုံတစုံခွဲတို့ကိုထည့်ပြီးတော့ကျင်းညက်နေအောင်ထောင်းရပါမယ်ပြုတ်ပြီးသားအသားလုံးတွေထဲကိုကြက်သွန်ခင်းညင်နီးပြောင်းမှုနည်းနည်းမင်းတို့ကိုထည့်ပြီးတော့ခုနထောင်းထားတဲ့ငရုတ်ဒီအနှစ်ကိုထည့်ရပါမယ်ပြီးွားရင်နှက်အောင်မွေးပေးရပါမယ်နောက်ဆုံးတော့ချင်းငံဆက်အရသာနဲ့ပြေဝနေပြီးတော့ရှူရှဲဖြစ်စေမဲ့အရသာပြေဝရဲ့ထိုင်းဆိုင်အသားလုံးစုံတို့ကိုတားပြီးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ Recipetube ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ချက်ပြသွားမှာကတော့ကြက်ဥချင်းဆက်တို့ပဲဖြစ်ပါတယ်ပါဝင်တဲ့ပစ္စည်းတွေကိုပထမဆုံးဗီဒီယိုထဲမှာပြသထားပါတယ်ပထမဆုံးပါဝင်တဲ့ပစ္စည်းတွေအရင်သိရပါမယ်လှီးပြီးတာပြောင်းဘူးချက်တွန်းခင်းညင်နီးမြုပ်သီးတို့ကိုထည့်ပြီးခါကြရင်တော့တခြားစပွဲတင်စုံ2စုံငါငမြအေးစပွဲတင်စုံ1စုံွယ်ပဲငမြအေးကြီးစပွဲတင်စုံ1စုံွယ်
တမျိုးသီးတစ်လုံးကိုထည့်ပြီးတော့လက်အိတ်နဲ့နှံ့နေအောင်မွေးပေးရပါမယ်ပြီးသွားတဲ့အခါကျရင်ကြက်ဥလေးလုံးကိုယူနင်းပွက်ပွက်ထဲနဲ့ထည့်ပြီးတော့9မိနစ်ခန့်ပြုတ်ရပါမယ်ပြုတ်ပြီးသားကြက်ဥတွေကိုအခွန်မခွာမီမှာရေခဲထဲမှာစိမ့်ပြီးတော့ခဏထားပါမယ်ရေခဲထဲမှာထားပြီးရဲ့ကြက်ဥတွေကိုအခွန်ခွာပြီးွားရင်ထချမ်းစီပိုင်းပေးရပါမယ်ပကံထဲမှာချမ်းထားတဲ့ကြက်ဥလေးတွေကိုတင်းပြီးတော့ခုနနေထားတဲ့အနှစ်ကိုထည့်ပြီးတော့ကြက်ဥချင်စက်ကိုစားလို့ရပြီဖြစ်ပါတယ်အိမ်မနီလွယ်လွယ်ကူချက်စားနိုင်ကြပါစေကျေးဇူးတင်ပါတယ်